တွေအတွက်ရင်းနှောင်းလေးတစ်ခုရှိတယ်။ Smart လေးအကြောင်းပေါ့ပွင့်လေးတွေကိုစုထားပြီး73စီဒါမှမဟုတ်ဒန်ကိုမီနီမတ်တွေမှာဈေးပြောင်းဝင်လို့ရပြီနော်။ဒန်ကိုစီပိုင်မှာဖြစ်ဖြစ်ရင် Smart နဲ့ Point လေးကိုပြလိုက်ရအောင် FDA မှာဝန်ထမ်းအမျိုးသမီးအားအငှားရင်ပေါင်းမှာသားမယပြုကျင့်တက်ဖြတ်ခဲ့တဲ့ဆိုတဲ့အမှုကိုနှစ်ဖက်ရှောင်လဲချက်ကြောင်းလာခဲ့ပြီးလာမယ့်ရုံချိန်မှာအပိသက်အမိန့်ချမှတ်သွားမယ်လို့ရန်ကုန်အရှေ့ပိုင်းခရိုင်တရားရုံးမှာသိရပါတယ်။ဒီကနေ့ဇွန်လ18ရက်နေ့က FDA ဝန်ထမ်းအမျိုးသမီးကိုသားမယပြုကျင့်တက်ဖြတ်ခဲ့တယ်လို့ဆိုတဲ့အငှားရင်ပေါင်းမျိုးစုံကိုရန်ကုန်အရှေ့ပိုင်းခရိုင်တရားရုံးမှာယူထုတ်ခဲ့ကနှစ်ဖက်ရှင်းနေနှစ်ဦးကအပိသက်ရှောင်လဲချက်ကြောင်းလာခဲ့ပါတယ်။မျိုးစုံဥပမာရှင်းနေကအမှုနဲ့ပတ်သက်ပြီးမျက်မြင်သက်သေမရှိခြင်းသားမယားဖြစ်ပြုကျင်ကြောင်းအခိုင်အမာမဆွဆွဲနိုင်ခြင်းဆွဆွဲခံရသူမှာတချိန်တစ်ခါမှပြည့်တန်ကြာပူးခြင်းမရှိသေးတာကြောင့်တက်ညာသောအဖြစ်ရည်ရွယ်ပြီးပါရန်လျှောက်လှဲခဲ့ပါတယ်။တရားလိုဘက်မှရှင်းနေက FDA ဝန်ထမ်းမျိုးသမီးအားအငှားရင်ပေါင်းမှသားမယားပြုကျင်တက်ဖြတ်ခဲ့ကြောင်းသက်သက်တွေကိုစစ်ဆေးရမှာပေါ်လွင်ထင်ရှားတာကြောင့်ထိရောက်စွာရည်ရွယ်ပေးဖို့ရှင်းပန်းခံတရားရုံးတွက်ဖက်ခံတရားသူကြီးလေးထံမှအပိသက်လျှောက်လှဲခဲ့ပါတယ်။အဲဒီနောက်တရားသူကြီးမှလာမယ့်ဂျွန်လ20ရက်နေ့ကိုချိန်ဆခဲ့ပြီးအပိသက်အမိန့်ချမှတ်ပေးမယ်လို့သိရပါတယ်။နှစ်ဖက်လျှောက်လိုက်ချက်ကျန်းမာရေးနဲ့ပတ်သက်ပြီးမျိုးစုံဥပမာအမှုလိုက်ပါဆောင်ရွက်ပေးသူအထက်တန်းရှင်းနေဥမမောင်ဆိုးကအခုလိုပြောပါရယ်ပြီးသက်လျှောက်လိုက်ချက်ကသူကဟိုမျက်မြင်သက်သေမှုကိုပတ်ဝန်းကျင်သက်သေကနေသူ့အမှုတည်ဆောက်ပြီးတော့ရေးယူတာအဲ့တော့သက်သေလူရသက်သေ24ဦးလုံးဆက်တယ်နောက်ဟိုသက်သေကိုလည်းဆက်တယ်ဆက်တော့မျက်မြင်သက်သေမှုရှိတယ်နောက်သက်သေကတေလိုကသက်သေပြဖို့ကျင်းရှာသက်တည်ပြအောင်သက်တည်ကဟိုဘုံပါပြတယ်ပေါ်ပြတာသက်တည်ကျင်းရှာမှပြနိုင်တယ်သိအဲတဲခါကသူ့အပြစ်မရှိအောင်သက်တည်ပြအောင်တဲခါမှတာမရှိဘူးပစ္စည်းတွေတင်းတော့ရတယ်သူရှားဝေပုံစံနဲ့တင်းတယ်တင်းတယ်တကယ်လို့ကတင်းတဲ့ကကြောင့်အဲ့ဒီတဲကောင်အပေးသူဆိုတာလက်မှတ်ထိုးခိုင်းတယ်အဲ့ဒါတွေကသူ့ဝန်ခံတဲ့သဘောမျိုးတက်ရောက်ထားတဲ့အကြောင်းကြောင့်သက်တည်ကဟိုဘုံက25အရာလည်းဒါပြစ်ပြီးအဲ့ဒါကြောင့်ဒီကလာဝကြီးမြောင်မှာဒီဆုံးတဲ့လူတွေ့ရဆိုတာအဲ့ဒီညာကဖြစ်ပြခဲ့တဲ့အလုံးစုံဘယ်သူမှမသိဘူးဘယ်သူကတတ်သွားမှလည်းမသိဘူးဘယ်သူကဘာလုပ်ကြမှလည်းမသိဘူးသူတို့တိတဲ့အပိုင်းလေးကညာဖြစ်ကြတယ်ပြီးကြတယ်ဒီပိုင်းကနောက်တစ်ချက်ကဟိုဝဲဥလည်းနဲ့ထိုးတယ်မိကုန်းထိုးတယ်ဒီမှာချက်ပါကိုတက်လာမတက်ဘူးသူငင်းတယ်တရားကငင်းတယ်ပြီးတော့အဲ့ဝဲဥကတက်တည်ကပြင်းဆရာယုံမှပြင်ပြတာမရှိဘူးအဲ့တော့မရှိတဲ့အကြောင်းသူ့ပုံမှန်394 390 396 301နဲ့အေးယူကမတင်ဘူးသူကတည်တာတည်သွားတာတော့မှန်တယ်အဲ့ဒါကြောင့်မဘောသူ့ပြစ်မှုနဲ့ပြစ်ဒဏ်နဲ့ပြစ်မှုရဲ့အရေးသွင်းတဲ့လျော်ကန်တင့်မြတ်တဲ့အမှန်သူတတ်မှုမမြောက်တဲ့လူတွေမှုပုံမှန်304ကာကြီးတဲ့တာအေးယူသွင်းပါလေအဲ့ဦးရရရှိရတယ်သူတင်တဲ့ဆွဲချက်ကို396 399နဲ့တိုးပြပါဆိုတာအေးနေသွားတော့သူကလည်း301တိကန်းငယ်နေတာတိောက်ပြင်းတယ်ဟုတ်အေးယူပြပါဆိုဒါလေးပဲရှောင်း FDA မှာဝန်ထမ်းမျိုးသမီးကိုတာမယအဖြစ်ပြုကျင်းကတဖျက်ခဲ့တယ်ဆိုတဲ့အမှုနဲ့ပတ်သက်ပြီးတရလူပြတက်တဲ့24ကိုစစ်ဆေးခဲ့ကမျိုးစုံဥပကတက်တဲ့အဖြစ်တူးကိုစစ်ဆေးခဲ့တာဖြစ်ပါတယ်မျိုးစုံဥကတော့အရှိပန်းခင်တရားရုံးမှတေတံအထိချမှတ်နိုင်တဲ့ရစသက်ကြီးဥပဒေပေါ်မှာ3.1ခန်းငယ်နဲ့စွဲချက်တင်ထားတာဖြစ်ပြီးမျိုးစုံဥကတော့အာရမပြုခြင်းကြောင့်ရဲတပ်ဖွဲ့ထံမှထွက်ဆိုထားတဲ့ဖြောင်းချက်မှာ၎င်းရဲ့ဆန္ဒမပါဝင်ဘဲပြီးခဲ့တဲ့ဖြောင်းချက်ဖြစ်တယ်လို့တရားခွင်မှာထွက်ဆိုထားတယ်လို့သိရပါတယ်အဲ့ဒီအမှုဖြစ်စဉ်မှာပြီးခဲ့တဲ့ဇန်နဝါရီလအတွင်းကအငှားရင်နဲ့လှဲတန်းကနေဒဂုံမျိုးနယ်ကိုတွားရောက်ခဲ့တဲ့ခီးတဲ့မျိုးသမီးနဲ့ရင်မောင်းဖြစ်သူမျိုးစုံဥတို့စကားများရာကနေမျိုးစုံဥကတာမယပြုခြင်းတပ်ဖြတ်ကပစ္စည်းလူရက်ပြီးမြောက်တကုံမျိုးနဲ့အတွင်အလောင်းဆုပ်ပြမှုဖြစ်ပွားခဲ့တယ်လို့ရန်ကုန်တိုင်းဒေသကြီးရဲတပ်ဖွဲ့ရဲ့သတင်းထုတ်ပြန်ချက်အရသိရပါတယ်